အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့တားဖြစ်သူရဲ့တငယ်ချင်းနဲ့တနာနွန်တွင်တက်ဆင်းမိတဲ့မမတယောက်အကြောင်းနဲ့ဘာကြောင့်ဒီလိုဇလန်းတွေဖြစ်လာခဲ့လဲဆိုတာကိုမထင်မှတ်ထားတဲ့မြုပ်ကွက်တွေနဲ့စိတ်ဝင်စားပွေကြည့်ရှုခံစားရမှာပဲဖြစ်ပါတယ်ဆိုတော့ထုံးစံအတိုင်းဇလန်းလေးကိုစားလိုက်ရအောင်ပါရှယ်ရွန်လို့ခေါ်တဲ့အသက်45နှစ်အရွယ်အမျိုးသမီးကလင်ယောက်ျားကိုဆုံရှုံထားရပြီးမုတ်ဆိုးမအဖြစ်ဘဝကိုဖျက်ဆီးနေရတဲ့သူဖြစ်ပါတယ်သူမရဲ့ယောက်ျားကလွန်ခဲ့တဲ့လအနေငယ်တုန်းကညာဘက်အိမ်ပြန်ရင်းလမ်းတနေရာမှာအမည်မသိတဲ့လူတအုပ်ရဲ့ဓာတ်နဲ့ထိုးခြင်းကိုခံခဲ့ရတာကြောင့်အသက်ဆုံးပါခဲ့ရတာဖြစ်ပါတယ်။ဒီကာလတွေကတော့ရှယ်ရွန်အတွက်အခက်အခဲဆုံးကာလတွေကိုဖျက်ဆီးနေရတာဖြစ်ပြီးဒါဖြစ်သူအန်တိုနီရှိနေသေးတဲ့ဆိုတဲ့စိတ်နဲ့ပဲအလုပ်တွေကိုပို့ပြီးစ조사ဖြစ်ခဲ့ပါတယ်။တရက်မှာတော့ရှယ်ရွန်တယောက်သူမရဲ့ခင်မွန်းတဲ့အမှုကိုစုံစမ်းစစ်ဆေးနေတဲ့ရဲအရာရှိမိတ်ဆွေတအုပ်နဲ့တွေ့ဆုံကသူမခင်မွန်းရဲ့အမှုအကြောင်းကိုထပ်မံမေးနေခဲ့ပြန်ပါတယ်။အဆိုပါရဲရရှိကလည်းရှယ်ရွန်နဲ့ကလေးဘွားကလေးကကြောင်းတူတူတက်ခဲ့ပူပြီးရှယ်ရွန်ကိုကြိတ်ကြွေခဲ့တဲ့ငယ်ပေါင်းကြီးပေါ်တငယ်ချင်းတွေဖြစ်ပါတယ်။အခုချိန်မှာလည်းရှယ်ရွန်ကိုစိတ်ဝင်စားနေသေးဖြစ်ပြီးရှယ်ရွန်ဘက်ကတော့တငယ်ချင်းအဖြစ်ပဲသဘောထားတာကြောင့်တစ်ဖက်ကလည်းအကောင်းဆုံးတငယ်ချင်းဖြစ်ပဲဆက်ရှိနေပေးတာဖြစ်ပါတယ်။သူမရဲ့သားဖြစ်သူအန်တိုနီကတော့ဖခင်ဖြစ်သူရက်ဆက်စွာအသက်ခံလိုက်ရတာကြောင့်စိတ်တန်ရာတွေရရှိနေခဲ့ပြီးကျောင်းမှာဆိုရင်လည်းအပေါင်းအသင်းတွေနဲ့အစင်မပြေဖြစ်နေပါတယ်။အန်တိုနီအနေနဲ့ပေါင်းစရာတငယ်ချင်းမရှိလို့အထီးကျန်ပြီးလှုပ်ချင်ရာတွေရှောက်လို့မှာကိုရှယ်ရွန်တယောက်အစိုးရိမ်ကြီးစိုးရိမ်နေပေမဲ့မကြမီမှာပဲအန်တိုနီမှာဒိုင်လန်လို့ခေါ်တဲ့တငယ်ချင်းတယောက်ရရှိလာခဲ့ပါတယ်။ဒိုင်လန်ကအကြောင်းရဲ့နာမည်အကြီးဆုံးလူကြိုက်အများဆုံးအားကစားသမားတယောက်ဖြစ်လို့ပြိုတိုင်းကြိုက်တဲ့နှင်းစီကိုင်းအဖြစ်ကြော်ကြားတဲ့သူပါ။တရက်တော့အန်တိုနီတယောက်အကြောင်းမှာသူမျက်စိကျနေတဲ့မိန်းကလေးတယောက်ကိုတွေးခဲ့ပေမဲ့ရှေ့မဆက်ရဲတာကြောင့်စော်ကြီးပဲလေးဒိုင်လန်ကဝင်ရောက်ကူညီခဲ့ပြီးโอเคမှာဆိုပြေးသွားခဲ့ပါတယ်။အန်တိုနီကတော့သူ့ကိုကူညီပေးနေတဲ့တငယ်ချင်းဒိုင်လန်ကိုဘာလို့ငါ့ဘော်ကောင်းနေရတာလဲလို့မေးလိုက်ပါတယ်။အဲဒီခါမှာဒိုင်လန်ကသူ့ရဲ့ဖခင်ကလည်းကိုအဆုံးစီရင်သွားကြောင်းပြောပြလိုက်ပြီးဖခင်တေဆုံးမှုကြောင့်ခံစားရတဲ့ဝမ်းနဲ့ပူဆွေးမှုချင်းတူညီတာကြောင့်အန်တိုနီနဲ့ပေါင်းတင်တာဖြစ်ကြောင်းပြန်ပြောပြလိုက်ပါတယ်။တရက်မှာတော့အန်တိုနီတယောက်တငယ်ချင်းဒိုင်လန်ကိုအိမ်ကိုအလဲခေါ်ကသူ့အမေနဲ့မိတ်ဆက်ပေးလိုက်ပါတယ်။ဒိုင်လန်ရဲ့ကြီးတွေကထူးခြားနေတာကိုရှယ်ရွန်တယောက်တတိထားမိခဲ့ပေမဲ့ဒါဖြစ်သူရဲ့တငယ်ချင်းပဲဆိုပြီးအများကြီးမတွေ့ဖြစ်တော့ပါဘူး။ဒီလိုနဲ့ဒိုင်လန်ကရှယ်ရွန်တို့အိမ်ကိုမကြာခဏလာရောက်ပြီးအန်တိုနီနဲ့တူအိမ်သားတွေလှုပ်ချင်းအားကစားလှုပ်ချင်းတွေကိုပြုလုပ်လို့ရှိပါတယ်။တရက်မှာတော့အန်တိုနီတို့အိမ်မှာပါတီပွဲကျင်းပခဲ့ပြီးဒိုင်လန်လာရောက်ခဲ့သလိုအန်တိုနီရဲ့ crush လေးလည်းလာ join ခဲ့ပါတယ်။အန်တိုနီကတော့ crush လေးလည်းလာတာကြောင့်ပျော်ရွှင်နေပြီးဒီအဖြစ်အပျက်ကိုမြင်နေရတဲ့ရှယ်ရွန်ကလည်းသူမရဲ့သားလေးပျော်ရွှင်နေတာကိုမြင်တော့အတော်လေးဝမ်းသာနေခဲ့ပါတယ်။ဒိုင်လန်ကရေကူးကန်ကနေတက်လာပြီးတော့အန်တိုနီကိုအိမ်သာသွားအောင်မယ်လို့ပြောပြီးအိမ်ထဲကိုဝင်လာခဲ့ပါတယ်။အိမ်ထဲမှာဟိုတီတီရှောက်ကြည့်နေခဲ့ရင်ရှယ်ရွန်ရဲ့အခန်းထဲကိုရောက်ရှိလာခဲ့ပါတယ်။ရှယ်ရွန်ရဲ့အခန်းထဲမှာရှိတဲ့မိသားစုတပ်ပုံတွေကိုကြည့်နေစင်မှာပဲရှယ်ရွန်ကသူမရဲ့အခန်းကိုပြန်ရောက်လာတော့ဒိုင်လန်ကိုဘာလုပ်နေတာလဲလို့မေးလိုက်ပါတယ်။ဒိုင်လန်ကတော့အိမ်သာသွားရင်းနဲ့ဒီနေရာကိုမှားဝင်လာခဲ့ကြောင်းပြန်ပြောလိုက်ပါတယ်။ဒိုင်လန်ကရှယ်ရွန်တရားကိုခင်မုန်းတယ်မရှိဘဲနေထိုင်ရတာကိုနားလေကြောင်းပြောရင်းရင်းနှီးမှုယူခဲ့တယ်လို့ရှယ်ရွန်ကလည်းဒိုင်လန်ကမိဘတွေမရှိတော့တာဆိုတော့သားသမီးချင်းစာနာမိခဲ့ပါတယ်။အဲနောက်တော့နှစ်ယောက်သားစကားလက်ဆောင်ကြားသွားခဲ့ပြီးဒိုင်လန်ရဲ့အပြောဆိုတဲ့အကြည့်တွေကတငယ်ချင်းရဲ့အမေကိုပြောဆိုနေပုံထက်အမျိုးသမီးတဦးကိုစိတ်ဝင်စားလို့စကားပြောနေတဲ့ပုံမျိုးတွေဖြစ်နေခဲ့ပါတယ်။ဒီလိုနဲ့သိမကြခင်ရပိုင်းတွင်းမှာပဲရှယ်ရွန်တယောက်သူမရဲ့ယောက်ျားခေါင်းချခဲ့တဲ့အိမ်ကိုရောင်းထုတ်ဖို့ဆုံးဖြတ်လိုက်ပါရီ။ဘာလို့လဲဆိုတော့ဒီအိမ်ထဲကအမတ်တယောက်တွေကသူမရဲ့အတိတ်တွေကိုမမေ့နိုင်ဖြစ်စေတာကြောင့်စိတ်သက်လူသစ်ဖြစ်စေဖို့အိမ်ကြီးကိုအပြီးတိုင်ရောင်းချလိုက်တာဖြစ်ပါတယ်။တကယ်တော့ဒီအိမ်ကသူမရဲ့ခင်မွန်းရှိစဉ်တုန်းကခြံထားရစ်ခဲ့တဲ့တခုတည်းသောအရာလေးပါ။ဒီအိမ်ကြီးကိုရောင်းလိုက်တော့သူမတို့မိသားစုနေထိုင်ဖို့အတွက်တားရဲ့တငယ်ချင်းဖြစ်သူဒိုင်လန်ရဲ့အကူအညီနဲ့အိမ်ဝယ်ဖို့စတင်လှုပ်ရှားရပါရီ။ဒီလိုနဲ့နေအောင်သားအရင်ကတည်းကပုံမရင်းနှီးစားပြူလာကအန်တီရှာရွန်တယောက်မသိစိတ်ထဲကနေသူ့သားအရွယ်လေးကိုစတင်စိတ်ဝင်စားစပြူလာခဲ့ပြီဖြစ်ပါတယ်။ဒိုင်လန်ကတော့တငယ်ချင်းအန်တိုနီနဲ့ရင်းနှီးတဲ့ဆက်ဆံရေးတစ်ခုကိုတည်ဆောက်ထားနိုင်ခဲ့တယ်လို့တငယ်ချင်းရဲ့အမေဖြစ်သူနဲ့လည်းပုံမရင်းနှီးလာခဲ့ပြီဖြစ်ပါတယ်။ဒါကြောင့်အန်တိုနီတို့အိမ်ကိုဒိုင်လန်တယောက်တကားမရှိတာမရှိအမြဲဝင်ထွက်နေခဲ့ပြီးရှယ်ရွန်ပေါ်စိတ်ဝင်စားမှုတွေကိုလည်းပုံမတိတာစွာဖျက်တာလာခဲ့ပါတယ်။ဒီကမှာတော့ရှယ်ရွန်တယောက်အပြင်ကပြန်လာတော့သူမစီကိုချင်းချောက်စာတစ်ခုရောက်နေခဲ့ပါတယ်။အဲဒီထဲမှာတော့အတိတ်မှာတော့သူမဖောက်ပြန်ခဲ့မှုတဲ့ဆိုတဲ့အကြောင်းအရာတွေပါဝင်နေတာကြောင့်ရှယ်ရွန်လည်းအတော်လေးထိတ်လန့်သွားခဲ့ရပါတယ်။သူမလည်းဒီကိစ္စကိုဖြေရှင်းဖို့သူမရဲ့လက်ထောက်နဲ့တိုင်ပင်ကြည့်လိုက်တဲ့အခါသူမရဲ့ငယ်တငယ်ချင်းဖြစ်သူရဲရာရှိနဲ့တိုင်ပင်ကြည့်ဖို့အတွက်အကြံရလာခဲ့ပါတယ်။အဲ့ဒီအချိန်တွေကိုဘာမှမသိတဲ့သားဖြစ်သူကတော့တငယ်ချင်းတိုင်လန်ရဲ့မြောက်ပင့်ပေးမှုတွေကြောင့် crash လေးနဲ့အတူညာဘက်ရှောက်လဲကြရင်ကြည်နူးနေပါရီ။အဲ့ဒီညမှာတိုင်လန်ကရှယ်ရွန်တို့အိမ်ကိုရောက်နေလို့စကားပြောဖြစ်ကြရင်သူမလက်ရှိချင်းချောက်ခံရတဲ့အကြောင်းကိုရင်ဖွင့်မိလိုက်ပါတယ်။တိုင်လန်ကလည်းဒါတွေကအချိန်တိုင်းအဆင်ပြေသွားမှာပါလို့ပြောရင်းနှိမ့်သိမ့်စကားပြောပြလိုက်ပါတယ်။ခဏကြာမှာတော့ရှယ်ရွန်တယောက်ရေချိုးနေတဲ့အချိန်သုံးတယောက်ကသူမကိုကြည့်နေတယ်လို့ခံစားရတဲ့အတွက်တေချာကြည့်လိုက်တဲ့အခါမှာထင်းတဲ့အတိုင်းပဲဒိုင်လန်ဖြစ်နေခဲ့ပါတယ်။ဒိုင်လန်ကလည်းငကိုကလေးကအခွင့်အရေးကောင်းကိုစောင့်နေတာဖြစ်လို့ရေချိုးကန်းတွေကိုဝင်ရောက်သွားခဲ့ပြီးရှယ်ရွန်ကလည်းငြင်းမနေတော့ပဲလေဟာနေတဲ့လဲကွက်လေးမှာမုံလာဥစိုက်ခွင့်ပြုလိုက်ပါရီ။
အန်တိုနီကတော့ဒီအကြောင်းအရာတွေကိုမသိပဲ crash လေးနဲ့တဏီကုံအပြင်ထွက်လေမုံမမြင်လေးမမြင်ပျော်ပါအပြေတွေပါရရလို့ရီးသားတွေပါရပြီဆိုပြီးအိမ်ပြန်လာခဲ့ပါရီရှာရွန်ကတော့သူမကို6လက်နေတဲ့ message တွေကြောင့်အတော်လေးကိုစိတ်နှောက်ယှက်ဖြစ်နေပြီးဒီပြဿနာတွေကိုဖြေရှင်းမှုသူမရဲ့တငယ်ချင်းရဲရာရှိကိုလည်းအကူအညီတောင်းကြည့်ခဲ့ပါရီတရက်မှာတော့ဒိုင်လန်ကအိမ်တစ်တလုံးတွေ့ထားလို့တွားကြည့်ဖို့ရှာရွန်ကို message ပို့တော့ရှာရွန်လည်းဒိုင်လန်စီကိုထွက်လာခဲ့ပါရီဒိုင်လန်ချိန်တဲ့နေရာကိုရောက်တော့ဒိုင်လန်ရဲ့ဆွဲဆောင်မှုတွေအောက်မှာရှာရွန်တယောက်ထပ်မံကြာရှုံးခဲ့ပြီးအချင်းတွင်တွင်တက်ဆင်းမိခဲ့ပြန်ပါရီဒီတခါမှာတော့သူမတို့နှစ်ယောက်ကိုကားတစ်စီးကအဝေးကနေဗီဒီယိုမှတ်တမ်းတင်နေပြီးကားတွေကသူကသားဖြစ်သူအန်တိုနီရဲ့ရီးစားအသစ်ဆက်ဆက်လေးဆိုတော့ကိုရှာရွန်ကတော့တတိထားမိခြင်းမရှိပါဘူးနောက်ရက်မှာတော့အန်တိုနီတယောက်ကြောင်းသွားရင်းသူ့အမေနဲ့ဒိုင်လန်တို့ချစ်လိုးနေတဲ့ဗီဒီယိုကိုချစ်သူကလာပြလိုက်တဲ့အခါမှာတော့အတော်လေးအံ့ဩထိတ်လန့်သွားခဲ့ပါတယ်ဖခင်ဆုံးပါလို့ဝမ်းနည်းမှုကိုအတူမျှဝေပေးခဲ့တဲ့တငယ်ချင်းနဲ့မိခင်တို့အကြားမယုံနိုင်စရာဖောက်ပြန်မှုကိုသိရှိလိုက်ရတဲ့အန်တိုနီလည်းစိတ်တရားကြီးစွာရရှိခဲ့ပြီးရှယ်ရွန်ကိုအယုံကြည်ကင်းမဲ့ကသားမီးနှစ်ယောက်ကြားဆက်ဆံရေးတွေလည်းအေးဆက်သွားခဲ့ပါတယ်အန်တိုနီစီရောက်လာတဲ့ဗီဒီယိုဖိုင်ကိုရှယ်ရွန်လည်းမြင်တွေ့ခဲ့ရပြီးဖြစ်ပြီးသူမရဲ့လက်ထောက်နဲ့အတူကြည့်နေရင်ဘာဆက်လုပ်ရမလဲအတိုင်းမနေတော့တကားခောက်တန်ကြားလို့တောဖွင့်ကြည့်လိုက်တဲ့အခါမှာသူမရဲ့တငယ်ချင်းရဲရာရှိဖြစ်နေခဲ့ပါတယ်အဆိုပါရဲရာရှိရောက်လာတာကလည်းရှယ်ရွန်ရဲ့ယောက်ျားအမှုကစုံစမ်းမှုတွေဆက်လက်လှုပ်ဆောင်လို့မရတော့တဲ့အတွက်အမှုပိတ်သိမ်းလိုက်ပြီးဖြစ်တဲ့အကြောင်းကိုလာပြောခဲ့တာပါရှယ်ရွန်ကတော့ကြံရမရတဲ့အဆုံးအခုဖြစ်နေတဲ့ဗီဒီယိုအကြောင်းနဲ့ချင်းချောင်းနေတဲ့ message တွေအကြောင်းကိုပြောပြလိုက်တဲ့အခါမှာတော့တကယ်ချင်းရဲရာရှိကဒီပြဿနာတွေအားလုံးရဲ့တရားခံကဒိုင်လန်ဆိုတာကိုသိချသိသွားခဲ့ပါတယ်အန်တိုနီကတော့တကယ်ချင်းနဲ့အမေရဲ့ကိစ္စကြောင့်တယောက်တည်းစိတ်ညစ်နေတဲ့အချိန်ရီးသားဖြစ်သူစီကနေ message ဝင်လာလို့ဖတ်ကြည့်လိုက်တဲ့အခါဒိုင်လန်အိမ်ကိုလိုက်လာဖို့ပြောထားတာကိုတွေ့လိုက်ရတဲ့အတွက်စပိန်နဲ့ထွက်လာခဲ့လိုက်ပါတယ်ဒိုင်လန်အိမ်ကိုရောက်တော့အိမ်တကားကတောခတ်ထားပြီးဖွင့်မှုကြိုးစားနေတော့မှာပဲအနောက်ကနေဒိုင်လန်ရဲ့တိုက်ခိုက်မှုကြောင့်အန်တိုနီတယောက်သတိမေ့သွားခဲ့ရပါတယ်တကယ်တော့အန်တိုနီရေးသားဖြစ်သူက message ပို့ခဲ့တာမဟုတ်ပါဘူးအန်တိုနီရေးသားဖုန်းကနေတဆင့်ဒိုင်လန်ကအယောင်ဆောင်ပို့ခဲ့တာဖြစ်ပြီးတော့ဒီဖုန်းနဲ့ပဲရှယ်ရွန်စီကိုလည်းဒီညအန်တိုနီအိမ်ပြန်မအိတ်တော့ဘူးလို့ message ထပ်မံပို့ခဲ့ပါသေးတယ်ရှယ်ရွန်ကတော့အဆိုပါ message ကိုဖတ်နေတော့နောက်ထပ်ချင်းချောက်တဲ့ email တစ်ခုနဲ့အတူသူမကိုလည်းအိမ်တစ်လုံးကိုလာတွေ့ဖို့ထပ်မံချင်းဆိုထားတာကိုတွေ့လိုက်ရပါတယ်ဒါကြောင့်တကယ်ချင်းရဲရာရှိနဲ့တိုင်ပင်ပြီးတော့ချင်းဆိုထားတဲ့အိမ်ကိုထွက်လာခဲ့လိုက်ပါတယ်ချင်းဆိုတဲ့နေရာကိုရောက်တဲ့အခါမှာတော့ projector တစ်ခုပေါ်မှာဗီဒီယိုတစ်ခုကိုပြသထားတာတွေ့လိုက်ရပါတယ်။အဆိုပါဗီဒီယိုထဲမှာတော့အမျိုးသားတုံးနဲ့ကလေးတူကိုတွေ့မြင်ရမှာဖြစ်ပြီးအဆိုပါမျိုးသားကတော့ Sharon တယောက်ဇလန်းစာတုံးကဖောက်ပြန်ခဲ့မှုတဲ့ဆိုတဲ့ Brandon ဆိုသူဖြစ်ပြီးကလေးကတော့ Dylan ပဲဖြစ်ပါတယ်။ Dylan က Sharon နဲ့သူ့အဖေဖောက်ပြန်မှုကိုတခြားသူတွေတီးသွားချိန်မှာသူ့အဖေကရှက်စိတ်နဲ့မိမိကိုယ်အဆုံးစီရင်သွားခဲ့တာဖြစ်ကြောင်းအဖေဆုံးမိမကြခင်မှာအမေဖြစ်သူကလည်းဒီစိတ်နဲ့ဆေးအလွန်ကြုံသုံးဆွဲခဲ့ကထပ်မံတိတ်ဆုံးသွားခဲ့ရတာဖြစ်ကြောင်းနာကြီးချက်တွေနဲ့ပြန်ပြောနေခဲ့ပါတယ်။ဒါကြောင့်မလို့သူမိဘတွေအတွက်လက်စားချေဖို့ဆုံးဖြတ်လိုက်တာဖြစ်ပြီးအန်တိုနီတို့နဲ့ယင်းဒီအောင်လောက်ကရှယ်ရွန်ကိုချင်းကပ်ပြီးတော့အစီအစဉ်တိုင်းကလဲစားချေခဲ့တာဖြစ်ပါတယ်။ရှယ်ရွန်ကတော့ဘရန်ဒန်ကသူမကိုဆွဲလန်းခဲ့တာမှန်ပေမဲ့ငွေကြေးအလွဲသုံးစားလုပ်မှုတွေပြုလုပ်ခဲ့ကြောင်းသူမကထိုအရာတွေကိုဖော်ထုတ်လိုက်တဲ့အခါမှာတော့ဘရန်ဒန်ကအရှက်ရပြီးမိမိကိုယ်အဆုံးစီရင်ခဲ့တာဖြစ်နိုင်ကြောင်းပြန်လည်ရှင်းပြပြောဆိုခဲ့ပါတယ်။ဒိုင်လန်ကတော့ရှယ်ရွန်ပြောတာကိုနားမဝင်တော့ပဲရှယ်ရွန်ကိုထိုင်ကုန်စီတွန်းချလိုက်ပါတယ်။ပြီးတော့ဓာတ်တစ်ချောင်းကိုထုတ်လိုက်ပြီးဒီဓာတ်နဲ့ခမားယောက်ျားကိုကျွန်တော်တတ်ခဲ့တာပြီးတော့ဒီဓာတ်ကကျွန်တော်အဖေသူ့ကိုယ်သူတတ်တည်သွားခဲ့တဲ့ဓာတ်ပဲလို့ပြောလိုက်ပါတယ်။အဲဒီနောက်ဒိုင်လန်ကရှယ်ရွန်လက်ထဲကိုဓာတ်ထည့်ပေးလိုက်ပြီးခမားလေးကြောက်အဖေလုပ်ခဲ့သလိုကိုအဆုံးစီရင်ရလိမ့်မယ်လို့ပြောလိုက်ပါတယ်။ရှယ်ရွန်ကဒီလိုလုပ်ဖို့ညှင်းဆန်နေတဲ့အချိန်အန်တိုနီကိုသူဖမ်းထားတဲ့အကြောင်းနဲ့တကယ်လို့ကိုအဆုံးမစီရင်ဘူးဆိုရင်ဒါဖြစ်သူအန်တိုနီကပေးဆက်ရမယ်လို့ဒိုင်လန်ကချိန်ချောက်လိုက်ပါတယ်။ရှယ်ရွန်ကဒိုင်လန်ရဲ့အလစ်ကိုချောင်းနေပြီးအခွင့်သာချိန်မှာတော့သူမလက်ထက်ကဓာတ်နဲ့ဒိုင်လန်ခြေထောက်ကိုထိုးလိုက်ပြီးအိမ်ပြင်ကိုပြေးထွက်လာခဲ့ပါတယ်။အဲဒီချိန်မှာရဲရာရှိကလည်းတနက်တလက်နဲ့ရောက်ရှိလာခဲ့ပြီးဒိုင်လန်ကိုဝင်ရောက်ရှာဖွေခဲ့ပေမဲ့ဒိုင်လန်ကတော့ထွက်ပြေးသွားခဲ့ပြီးဖြစ်ပါတယ်။တစ်ချိန်တည်းမှာပဲအန်တိုနီနဲ့သူရီသားတို့ကတော့ဒေါ်ရဲကတစ်ပင်ကြီးတစ်ပင်မှာဒိုင်လန်ကကျုံးနဲ့ချီထားခဲ့လို့လွတ်အောင်စ조사ရုန်းကန်နေရပါတယ်။ရှယ်ရွန်နဲ့ရဲရာရှိတို့ကလည်းအန်တိုနီကိုလိုက်လံရှာဖွေကြရင်ဒေါ်ရဲကိုရောက်လာတဲ့အခါရှယ်ရွန်ကသူ့သားရဲ့အတန်ကြားလို့ပြေးသွားချိန်ရဲရာရှိကတော့မောလို့နောက်မှာခဏကျန်နေခဲ့ပါတယ်။ဒီအချိန်မှာအနောက်ကနေရုတ်တရက်ဒိုင်လန်ရဲ့ဓာတ်နဲ့တိုက်ခိုက်ခြင်းကိုခံခဲ့ရပြီးတော့ရဲရာရှိလည်းတန်အားရပြီးမှောက်သွားခဲ့ပါတယ်။ဒိုင်လန်လည်းလဲကျနေတဲ့ရဲရာရှိစီကနေတနက်ကိုကောက်ယူပြီးတော့ရှယ်ရွန်ကိုချိန်လိုက်တဲ့အချိန်အန်တိုနီကသူ့အမေကိုမလုပ်ဖို့အတွက်တောင်းပန်နေခဲ့ပေမဲ့ဒိုင်လန်ကတော့မင်းတို့မိသားစုလည်းငါတို့လိုဖြစ်ရမယ်လို့သာပြောလိုက်ပါတယ်။ဒိုင်လန်တယောက်ဒေါသတကြီးစကားတွေပြောနေတော့အန်တိုနီရဲ့ကောင်မလေးကအနောက်ကနေရုတ်တရက်တိုက်ခိုက်တာကိုခံလိုက်ရတဲ့အတွက်ဒိုင်လန်လည်းမြေပြင်ပေါ်လဲကျသွားခဲ့ပါရီ။ရှယ်ရွန်ကလည်းတွေးတဲ့ခဲနဲ့ကောက်ထုတ်ပြီးဒိုင်လန်ကိုတနက်နဲ့ပြစ်ဖို့အတွက်ချိန်ရွယ်လိုက်ပေမဲ့ဒါဖြစ်သူကဝင်တားလိုက်ပြီးဥပဒေကဖြေရှင်းပါလိမ့်မယ်လို့ဖြောင်းပြလိုက်တော့သူမလည်းစိတ်လျှော့လိုက်ပြီးတော့တနက်ကိုဘေးဖယ်လိုက်ပါရီ။ဒီကိစ္စတွေဖြစ်ပြီးလာနေငယ်ကြမှာတော့ရှယ်ရွန်နဲ့သူမရဲ့တငယ်ချင်းဖြစ်သူရဲရာရှိတို့ချိန်တွေ့နေတာကိုမြင်တွေ့ရမှာဖြစ်ပြီးဒါဖြစ်သူနဲ့ရှယ်ရွန်တို့ရဲ့ဆက်ဆံရေးကလည်းအရင်ကတည်းကပုံမကောင်းမွန်လာခဲ့ကဇလန်လေးကိုပျော်ရွှင်စွာပဲအဆုံးသတ်လိုက်ပါရီ။ဟုတ်ကဲ့ပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်ဒုတိယချင်းစီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။